မင်္ဂလာပါခင်ဗျာကျွန်တော်များကန့်ကော် channel ကနေပြောကြိုဆိုပါတယ် Facebook ကိုလူသုံးများကြပါမယ် setting တွေအကြောင်းကိုသတိမထားတတ်တဲ့လူတွေများပါတယ်ဒီဗီဒီယိုမှာလွယ်လွယ်နဲ့မြန်မြန် Facebook privacy setting ကိုဘယ်လိုလုံခြုံအောင်လုပ်ထားသင့်ပါသလဲဆိုတဲ့အကြောင်းလေ့လာတင်ပြပါပါကြည့်ရှိသူအသင်းများနေမဲ့ subscribe နှိပ်ပေးကြပါဦးမယ် like share comment လုပ်ပေးစီလိုပါတယ်ကဲကြည့်လိုက်ကြအောင်ပါမှ Facebook ကိုဖွင့်လိုက်ပါဖွင့်ပြီးရင်အပေါ်ညာဘက်တောက်မှာရှိတဲ့ဒီ၃ချောင်းမြင်းလေးကိုနှိပ်လိုက်ပါအဲတော့ကျွန်တော်တို့ account နဲ့ဆိုင်တဲ့ဒီ setting လေးတွေမှာမြင်ရမှာပါအဲ့ဒီ setting မှာကြည့်လိုက်ရင်ကျွန်တော်တို့ setting and privacy ဆိုတာရှိပါတယ်အောက်မှာအဲ့ဒါလေးကိုနှိပ်လိုက်ပါအဲ့ဒါပြီးလို့ရှင်ဒီမှာsetting ရဲ့အောက်မှာ privacy shortcut တွေ့ပါလိမ့်မယ်အဲ့ဒါနှိပ်လိုက်ပါအဲ့ဒါနှိပ်ရင်ဒီမှာ privacy ထဲမှာပဲ review a few important privacy settings ဆိုပြီးတော့တွေ့ပါလိမ့်မယ်တော့ပေါ်နေတယ်အဲ့ဒါလေးကိုနှိပ်လိုက်ပါဟောဆိုလို့ရှိရင်ကျွန်တော်တို့ထဲမှာ privacy checkup ဆိုပြီးတော့ကျွန်တော်ပေါ်လာပါပြီအဲ့တော့အဲ့ဒီမှာကျွန်တော်တို့ next ကိုနှိပ်လိုက်ပါဟော next ကိုလှိနေတယ်ဒီမှာစမေးပါပြီကျွန်တော်တို့ post တွေတင်တိုင်းဓာတ်ပုံတွေတင်တိုင်းစာတွေတင်တိုင်းဘယ်သူကိုကျွန်တော်တို့မြင်စေချင်တာလဲအဲ့တော့ဒီမှာ choose audience เนาะပရိသတ်ရွေးပေးပါတယ်အဲ့တော့ဒီမှာ friends တွေအကွက်ဒီမှာဒါလေးကိုနှိပ်ကြည့်လိုက်ပါအဲ့တော့ဘယ်သူကိုမြင်စေချင်တာအားလုံးလား public လား public ဆိုရင်လူလူအားလုံးပေါ့เนาะကျွန်တော် Facebook ဝင်တဲ့လူတိုင်းတွေ့နိုင်တယ် friends ဆိုလို့ရှင်တော့ကိုမိတ်ဖွဲ့ထားတဲ့ friend ပဲတွေ့မှာပါအဲ့တော့ friend express ဆိုရင်တော့မိတ်ဆွေမှာတပါးပေါ့နော်ဆိုတော့အောက်မှာလည်းပဲဆက်ပြီးတော့ကျွန်တော်ရှိပါသေးတယ်မှာ only me တို့ပါလို့ပေါ့နော်အဲ့တော့ specific friends ဆိုတီးတဲ့တကယ်ချင်းဒါမှမဟုတ်မိမိကိုယ်တိုင် only me တူဦးတယ်အဲ့လိုရှိပါအဲ့တော့များသောအားဖြင့်ကျွန်တော်ငကိုတဲ့ကကိုယ့်ရဲ့ post ကို friend နဲ့မြင်စေခြင်းနဲ့ဆိုတော့ friend မှာပဲထားပါအများလူလူမြင်စေခြင်းနဲ့ဆိုတော့ public မှာထားပါအဲ့တော့ကျွန်တော်ကတော့ friend ကိုယူထားပါတယ်အဲ့ဒါလေးကိုကျွန်တော်ဒါနှိပ်လိုက်ပါမယ်အဲ့တော့ပြီးလို့ရှင်နောက်တစ်ခု next ကိုပွားလိုက်ပါအဲ့တော့ပွားလိုက်ရင်ဒီမှာ profile နဲ့ပတ်သက်တဲ့ setting လေးတွေကိုဘယ်လိုထားကြမလဲအဲ့ဒီဘိုင်းလေးကြည့်အောင်အဲ့တော့ပထမဆုံးသူဒီမှာပထမဆုံးနံပါတ်1မှာမိမိရဲ့ profile တွေက email ပေါ့နော်အဲ့တော့ email လို့ခင်ဗျားတို့ပြကြင်လားအဲ့တော့ email လို့ပြကြင်တယ် email အကုန်လုံးမြင်စေခြင်းနဲ့ဆိုရင်တော့ဒီမှာကျွန်တော်တို့ public မှာရွေးလို့ရတယ်အဲ့တော့ public မဟုတ်ဘူးကိုရဲ့ friend လောက်ထားတဲ့ကိုမိတ်ဖွဲ့ထားတဲ့မိတ်ဆွေသားလည်းမြင်စေချင်တယ်ဆိုတော့ friend ရွေးမယ်ဒါမှမဟုတ်ကိုတယောက်တည်းပဲကြံတဲ့လူဘယ်သူမှပေးမတွေ့ဆိုရင် only me အဲ့တော့ကျွန်တော်ထင်ပါတယ်ဒီစီးပွားရေးကိစ္စတို့ကြော်ညာကိစ္စတို့ပတ်သက်ရင်တော့ public ထားလို့ကောင်းပါတယ်သို့တော့ကိုတကူရေးသုံးကိုမိတ်ဆွေနဲ့ကိုသုံးတဲ့လူမျိုးတွေကိုတကူရေးအတွက်ပဲလုံခြုံမှုအတွက်ဆိုရင်တော့ only me ထားတာကောင်းပါတယ်နောက်တစ်ခုကကိုယ့်ရဲ့ခင်ရမင်ရမိတ်ဆွေပဲ add ထားတဲ့တကယ်ချင်းတွေကတော့ friend ထားတာအကောင်းဆုံးလို့ထင်ပါတယ်အဲ့တော့ကျွန်တော်ကဒီမှာ email လို့ friend နဲ့ထားလိုက်ပါမယ်အဲ့တော့ဘယ်သူမှမသိစေချင်တော့ only me ထားတာတော့အကောင်းဆုံးပါပဲအဲ့တော့နောက်တစ်ခါကျွန်တော် birthday အဲ့တော့များသောအားဖြင့် Facebook မှာကိုယ့်ရဲ့မွေးတက္ကသိုလ်တွေပေါ်ပြတာတွေရှိပါတယ်အဲ့တော့ပေါ်ပြရင်တချို့ကကိုယ့်မွေးနေ့တွေမှာအဲကျွန်တော်တို့ birthday wish လောက်တာတို့တငယ်ချင်းတွေတည်ပြီးတော့ wish လောက်တာတွေရှိပါတယ်အဲ့တော့အဲ့လိုမျိုးဆိုလို့ရှင်ကိုယ့်ရဲ့ birthday ကိုတည်စေချင်တော့ကျွန်တော်တို့အဲ့ public ဖြစ်ဖြစ် friend ဖြစ်ဖြစ်ထားလို့ရပါတယ်အဲ့တော့ဒီမှာလနဲ့ရက်ပဲရှိပါတယ်เนาะဒီ column မှာအဲ့တော့လနဲ့ရက်အတွက်ပဲဆိုလို့ရှင်တော့ခုနတငယ်ချင်းတွေပေးတည်ရင်လည်းပဲရပါတယ်ဘာကြောင့်လဲဆိုတော့ကိုယ်အသက်ကြီးတဲ့ငယ်တဲ့ဒီမှာမသိရဘူးပေါ့เนาะအဲ့တော့ဒါကြောင့်မလို့မိတ်ဆွေတည်စေချင်ရင် friend မှာထားလို့ရပါတယ်အဲ့ဘယ်သူမှရနေလားလည်းမသိစေချင်ဘူးဆိုရင်တော့ကျွန်တော်တို့ only me မှာထားလို့ရပါတယ်နောက်တစ်ခါနောက်တစ်ခုကခုနှစ်အဲ့တော့ခုနှစ်ဒီအသက်ရဲ့ခုနှစ်ကိုကြာတော့ကျွန်တော်တို့တချို့ကတော့များသောအားဖြင့်မသိစေချင်ကြဘူးမသိစေချင်ကြရင်တော့ only me နဲ့ထားကြပါတယ်အဲ့တော့သိစေချင်တဲ့လူကတော့ friend ဖြစ်ဖြစ် public ဖြစ်ဖြစ်ထားလို့ရပါတယ်သို့တော့များသောအားဖြင့်တော့ကိုယ့်ရဲ့အသက်အမှန်ကိုတပားသူမသိစေချင်တဲ့လူတွေများပါတယ်ဒါကြောင့်မလို့ only me နဲ့တင်ထားတဲ့လူတွေများပါတယ်နောက်တစ်ခါကိုယ့်ရဲ့နေရကိုယ်လက်ရှိဘယ်မှာရှိလဲဆိုတဲ့နေရာဒေသကိုပြတာပါအဲ့တော့အဲ့ဒီမှာကိုကဟလာ
ကိုယ့်ရဲ့နေရာတွေကကိုရန်ကုန်မှာနေတယ်မန္တလေးမှာနေတယ်မေမြို့ပြင်ဦးလွင်နေတယ်သိစေချင်တော့ဒါကျွန်တော်တို့ public မှာထားလို့ရပါတယ်အဲ့တော့တငယ်ချင်းတွေပဲသိစေချင်တော့ friend မှာထားမယ်ဘယ်သူမှမသိစေချင်ဘူးဆိုရင်တော့ only me မှာပဲထားလို့ရပါတယ်အဲ့တော့နောက်တစ်ခါနောက်တစ်ခေါက်လား next ကိုကြည့်အောင်အဲ့မှာကျတော့ကျွန်တော်တို့ဒီ Facebook နဲ့ဘာ application တွေများ link လောက်ထားတာရှိပါလဲဆိုပြီးတော့သူကမေးတာပါအဲ့တော့တချို့ချို့ application တွေနောက်တစ်ခါကျွန်တော်တို့ search engine တွေဟာဆိုလို့ရှင်ဒီမှာ Facebook ကနေပြီးတော့ကျွန်တော်တို့ profile တို့ကျွန်တော်တို့ရဲ့အတွင်းထဲက email လို့နှိုက်ထုတ်ပြီးတော့ရင်ပြည့်ဝတ်ချက်များကိုရယူသွားနိုင်တာ hack နိုင်တာတွေရှိနိုင်ပါတယ်ဒါကြောင့်မလို့ဒီမှာ different link တွေနဲ့ဆက်သွယ်ထားတာရှိရင်အခုဒီမှာ bad application နဲ့များ link ရှိနေလဲဆိုတော့ဒီမှာပေါ်ပြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာကတော့ဒီ Clydeo ဆိုတဲ့ application တစ်ခုပဲ link လောက်ထားတာတွေ့ပါတယ်အဲ့တော့ဒီမှာလည်းကျွန်တော် only me ထားတာပါတယ်အဲ့တော့ဒါမလိုချင်ဘူးမသုံးချင်ဘူးဘယ် link မှမထားချင်ဘူးဆိုရင်ကျွန်တော်တို့ဒီချက်ပေါက်မှာနှိပ်ပြီးတော့ remove လုပ်လိုက်ရင်ဖြင့်ကျွန်တော်တို့ဒီဆက်သွယ်ထားတဲ့ application အားလုံးကိုသူကဖျောက်ပြစ်မှာဖြစ်ပါတယ်အဲ့ဒါဆိုလို့ရှင်ကျွန်တော်လွတ်လွတ်ကင်းကင်း Facebook မှာအမိရခိုကင်းကင်းနဲ့ကျွန်တော်တို့လွတ်လွတ်လပ်လပ်သုံးနိုင်မှာဖြစ်ပါတယ်တချို့ချို့တော့မသိရတဲ့ application တွေဟာကျွန်တော်ကဆက်နွယ်ပြီးဒီမှာရှိနေတယ်မရှိဘူးဆိုတာဒီအချက်မှာရှာကြည့်ပေါ်နိုင်ပါတယ်အဲ့တော့ဒီမှာပေါ်ပြီးတော့မလိုလားအပ်တဲ့ဆက်သွယ်မှုရှိတယ်ဆိုရင်ဖျောက်ထားခြင်းအပြင်ကျွန်တော်ရဲ့ Facebook ရဲ့လုံခြုံမှုကိုပုံမရှိစေမှာရရှိစေမှာဖြစ်ပါတယ်အဲ့တော့ next ကြည့်လိုက်ပါအဲ့တော့ဒီမှာ your privacy checkup is complete ဆိုပြီးတော့ပေါ်ပြပါပြီအဲ့တော့ဒီမှာကျွန်တော် privacy ကိုကိုလိုသလိုပေါ့နော်လွယ်လွယ်နဲ့မြန်မြန်ကျွန်တော်ချိန်ကြီးလို့ပြီးသွားပါပြီဒါဆိုရင်ကျွန်တော် Facebook သုံးရတာလုံလုံချုံချုံလည်းရှိသွားပြီလို့ခံစားရမှာပါအဲ့တော့ဒီလိုနည်းအားဖြင့်လွယ်လွယ်နဲ့မြန်မြန်ကျွန်တော် setting ချိန်ပြီးတော့ရင်သုံးနိုင်မယ်ဆိုရင်ဖြင့် Facebook ကနေပြီးတော့မလိုလားတဲ့အမှားယွင်းတွေမဖြစ်ဘဲနဲ့ကျွန်တော်လုံချုံစွာသုံးဆွနိုင်မှာဖြစ်ပါကြောင်းတိပေးရပါတယ်ခင်ဗျာအဲ့တော့ဒါလေးက setting ပြီးသွားရင်ကျွန်တော် close လုပ်လိုက်ပါဒါဆိုရင်ငွေမူလနေရာရောက်သွားပါပြီအဲ့ဒါဆိုရင်ကျွန်တော်တို့ငွေမူလ Facebook စာမျက်နှာပြန်ရောက်သွားပါပြီခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ